ဝိဇ္ဇာစရဏတမ္ပဏဂုဏ်တော်အကြောင်းတရားဒေသနာတော်ဒီကနေ့ညတပါးတပင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥစ္စာအသက်ချေလက်အင်္ဂါမိတ္တာကြီးမာသမိတာနှင့်တထာဇနီစွန်ញင်းကြီးဟုကျတိထဝေငါးသွဲအစုအလွန်ခဲရင်တော်မူတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အာထုတ်တော်မူရသည်ဖြစ်ဖြစ်ခေရန်လက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဏကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတတဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော့ဖြင့်ကရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမြတ်ဗုဒ္ဓဤဝိဇ္ဇာစရဏတမ္ပဏဂုဏ်တော်သောဘဂဝါဣတိပိဝိဇ္ဇာစရဏတမ္ပဏောဘုန်းတော်ကြီးမာထိုရှင်တော်မြတ်ဖျားဟာအခုလိုအစဉ်တမ်းမြင့်တဲ့ဝိဇ္ဇာ3မျိုးဝိဇ္ဇာ10မျိုးစရဏ15မျိုးလို့ဆိုတဲ့တရားဓမ္မတွေပြည့်ပြည့်ဝဝကုံကုံလုံးလုံးအစွမ်းကုန်ထူးခြားစွာပြည့်စုံတော်မူတတ်သောကြောင့်ဝိဇ္ဇာစရဏတမ္ပဏလို့လောကကြီးတစ်ခွင်လုံးဟာလူပြည်သာမကနတ်ပြုံနတ်ပြည်ပြမပြည်နတ်ဘုံပြမဘုံတိုင်းအောင်လွှမ်းခြုံပြီးတော့ကြောကြားတာဖြစ်တယ်ဝိဇ္ဇာစရဏလို့ဆိုရဲဒီရည်ချင်းနှစ်ရက်နဲ့ပတ်သက်ပြီးတော့မှတ်ထားဖို့ရဝိဇ္ဇာဆိုတာအသိပညာလောကမှာဝိဇ္ဇာဆိုတဲ့စကားလုံးအောက်မှာပညာရအမျိုးမျိုးကိုပြောဆိုကြတယ်မြတ်စွာဘုရားလက်ထက်တုန်းကဝိဇ္ဇာဆိုတဲ့စကားလုံးကိုအဓိပ္ပာယ်ဖော်ဆောင်တဲ့အခါမှာအသိပညာအတ္တပညာခေတ်စားတဲ့အသိပညာအတ္တပညာမျိုးကိုဝိဇ္ဇာလို့ဒီလိုအဓိပ္ပာယ်ဖော်တယ်စရဏဆိုတာအဲ့ဒီဝိဇ္ဇာဆိုတဲ့အသိဉာဏ်ရဖို့အတွက်ကျင့်ကြံကြိုးကုပ်အားထုတ်ရတဲ့နိလန်းကိုစရဏလို့ခေါ်တယ်စရဏနဲ့ဝိဇ္ဇာနှစ်ခုပေါင်းစပ်လိုက်တဲ့အခါမှာသူကစရဏကျင့်စဉ်တစ်ခုကိုကျင့်မှဝိဇ္ဇာဆိုတဲ့ပညာရတစ်ခုကိုရနိုင်တယ်လို့ဒီလိုယုံကြည်လာခဲ့ကြတယ်ပေါ့မြန်မာနိုင်ငံမှာလည်းပဲကြည့်လေဝိဇ္ဇာပညာရဝိဇ္ဇာအတ္တပညာတို့
ခေါ်တာအမျိုးမျိုးခေါ်ကြတယ်ဒီ art လို့ခေါ်တဲ့ပညာရပ်ကိုဝိဇ္ဇာလို့ဘာသာပြန်ကြတယ်ဒါကြောင့်မို့တစ်ချိန်တုန်းကရန်ကုန်တက္ကသိုလ်ကိုဝိဇ္ဇာသိပ္ပံတက္ကသိုလ်ဆိုပြီးခေါ်ခဲ့သေးတာအဲ့ဒီဝိဇ္ဇာဆိုတဲ့စကားလုံးနဲ့ဒီဝိဇ္ဇာစရဏတပ္ပန္နောဆိုတဲ့စကားလုံးဟာရည်ညွှန်းတာချင်းတူသလားလို့ဆိုလုံးဝမတူလုံးဝမတူနာမည်ပဲတူနေဒါဖြင့်ဒီဝိဇ္ဇာဆိုတဲ့စကားလုံးကိုဘယ်သူကစသုံးလာတာတုံးလို့ဆိုတော့အိန္ဒိယနိုင်ငံမှာခဏိတိဒီသုံးခါရှိတယ်ဗြဟ္မဏ်တွေကဒီစကားလုံးကိုဝိဇ္ဇာဆိုတဲ့စကားလုံးကိုသူတို့သုံးကြတယ်သူတို့ခေတ်ကပညာတတ်တွေမှန်သမျှဝိဇ္ဇာဆိုတာဒီပညာကိုတတ်ဝိဇ္ဇာဆိုတဲ့ပညာရဟာလက်မှုပညာနဲ့မဆိုင်ဘူးသူကနှုတ်မှုပညာတစ်ခုမျိုးartဆိုတဲ့ပညာရမျိုးပေါ့နော်သူကသိပ္ပံဆိုတဲ့ပညာရကသူကပုံသီထားတာပုံသီနီးနဲ့သွားတဲ့ပညာရဝိဇ္ဇာဆိုတဲ့ပညာရကတော့တပည့်ကလည်းဆရာတဲ့တာချင်းသွားမှာပဲသူကမတူနိုင်ဘူးဝိဇ္ဇာဆိုတဲ့ပညာရကသင်လည်းပဲပြည့်ပြည့်ဝတတ်ချင်မှတတ်တာသူမသင်မဲနဲ့လည်းသူကတတ်ချင်တတ်လာတယ်အရည်ချင်းပေါ့ကိုယ်ပိုင်အရည်ချင်းလေးတွေပေါ့ဝိဇ္ဇာပညာရကအင်တမနေကျတယ်ပေါ့ဒီကနေ့ခေတ်ထီအောင်အိန္ဒိယနိုင်ငံမှာဒီစကားလုံးကိုသုံးလုံးပဲသို့တော့အတန်တွက်ကလေးနည်းနည်းကွဲတယ်အိန္ဒိယမှာသုံးတာမြန်မာအတန်နဲ့ဝိဇ္ဇာလို့ခေါ်တာမဟုတ်ဘူးသူတို့ကြတော့ဝိတ္တယာလို့ခေါ်တယ်ဓာတွေရပင်းတဲ့ဝိတ္တယာမြန်မာပြည်ရောက်တဲ့အခါကျတော့ပါဠိစကားလုံးရောက်တော့တရားကိုဇလို့ပြောင်းပြီးတော့ဝိဇ္ဇာဖြစ်သွားတယ်ပါဠိစကားလုံးအစစ်ဝိဇ္ဇာကိုနိုင်ငံတကာအတန်တွက်နဲ့ဖတ်တဲ့အခါကျတော့ဝိဇ္ဇာလို့ဖတ်ပြန်တယ်နော်အဲ့တော့မူရင်းကဝိတ္တယာကနေပြီးတော့တရားကိုဇပြောင်းလိုက်တဲ့အခါဝိဇ္ဇာမြန်မာတွေကဝိဇ္ဇာလို့ဖတ်တယ်နိုင်ငံတကာအတန်တွက်သီရိလင်္ကာတို့ဒီနာထိုင်းတို့ကမ္ဘောဒီးယားတို့အိန္ဒိယတို့ဆိုတဲ့နိုင်ငံတွေကပါဠိစကားလုံးဝိဇ္ဇာဥရောပနိုင်ငံတွေအပါအဝင်ဖတ်တဲ့အခါဘယ်လိုဖတ်တော့ဆိုဝိဇ္ဇာအဲ့လိုဖတ်တယ်ဝိဇ္ဇာဝိတ္တယာဝိဇ္ဇာဆိုတဲ့စကားလုံးအတန်ကတော့မြန်မာတနိုင်ငံနဲ့ပဲရှိတယ်မြန်မာလူမျိုးတွေထွက်တဲ့အတန်အဲ့တော့အိန္ဒိယနိုင်ငံမှာခဏိတိကျောင်းကိုဘယ်လိုခေါ်တော့ school ကိုဘာသာပြန်တဲ့အခါမှာဝိတ္တယာလယလို့ပြန်တယ်ဝိတ္တယာလယအာလယဆိုတာဝိတ္တယာဆိုတာပညာအာလယဆိုတာတရားအသိပညာတွေဖြန့်ဖြူးတဲ့နေရာလို့ဒီလိုဆိုလို့တဲ့ဝိတ္တယာလယ school ကိုဝိတ္တယာလယလို့ပြန်ပြီးတော့ college ကြတော့သူတို့ကမဟာဝိတ္တယာလယလို့သုံးတယ်သီဟိုရောအိန္ဒိယရောမဟာဝိတ္တယာလယတက္ကသိုလ်ကြတော့ဝိဆွဝိတ္တယာလယလို့ခေါ်တယ်ဝိဆွဆိုတဲ့အဓိပ္ပာယ်ကအတတ်ပညာအလုံးဆိုတဲ့အဓိပ္ပာယ်ရတယ်မြန်မာတွေအလုံးသိကြတဲ့ဝိတ္တကြုံဆိုတာဝိသကမ္မပဲဝိဆွဆိုတဲ့အိန္ဒိယစကားလုံးဟာအလုံးဆိုတဲ့အဓိပ္ပာယ်ရတယ်ဝိတုကမ္မဝိတ္တကြုံဆိုတာဝိတုနဲ့ဝိဆွနဲ့အတူတူပဲအလုတ်အလုံးကိုလုပ်တယ်လို့ဆိုလိုတယ်ဝိတုအလုံးသောကမ္မအမှုအလုတ်အလုံးကိုလုပ်လို့ဝိတုကမ္မဝိတ္တကြုံနတ္တာလို့ဗမာပြည်မှာတော့ခေါ်ကြတာပေါ့နော်လက်သမားဆရာကြီးလို့ပြောရမလားမသိဘူးအလုံးနေဆောက်ဦးတွေဆောက်ရင်သူပဲဖန်ဆင်းတာလောကကြီးမှာ construction လုပ်တဲ့လူပေါ့နော်ဥယျာဉ်နေဗိမာန်နေအကုန်လုံးတရားမင်းကခိုင်းစားရှိသူခိုင်းသူလာလောက်တာပဲအကုန်လုံးအဲ့ဒီဝိတ္တကြုံဝိတုကမ္မဆိုတဲ့စကားလုံးကိုကြည့်ပြီးဝိတ္တကြုံလို့ခေါ်တာအဲ့ဒီဝိသွားအဓိပ္ပာယ်မျိုးပဲဝိသွားဝိဆွဝိတ္တယာလယ University ဆိုတော့ဒီလိုသူတို့စီမှာအသုံးအနှုန်းတွေကအန်ကြဘယ်အဆင့်ဆိုဘယ်လိုသုံးတယ်ဘယ်အဆင့်ဆိုဘယ်လိုသုံးတယ်အင်္ဂလိပ်စကားလုံးနဲ့အန်ကြတွဲဖက်ထားပြီးသားရှိတယ်
မြန်မာပြည်မှာတော့အဲ့လိုတွဲဖက်ထားတာမရှိတော့အကယ်ဒမီကလည်းတက္ကသိုလ် institute ကလည်းတက္ကသိုလ်ဟိုကလည်းတက္ကသိုလ်ဒီကလည်းတက္ကသိုလ်ရေးလိုက်တော့ institute ကိုလည်းတက္ကသိုလ်လို့ပြန်တယ်ဒါစံတစ်ခုသတ်မှတ်ထားအောင်ကောလိပ်ဆိုရင်မြန်မာစကားလုံးဘယ်လိုသုံးမလဲ school ဆိုရင်ဘယ်လိုသုံးမလဲဟုတ်ပြီ school ဆိုတာကျောင်းရတယ် school ကျောင်းကောလိပ်ကြတော့သုံးစရာမရှိတော့ဘာလို့ဆိုကောလိပ်ပဲခေါ်လိုက်ပြန်ညာတက္ကသိုလ် university ကြတော့ဘယ်လိုခေါ်ပြန်တော့လို့ဆိုတော့950ထဲမှာပါတယ်တက္ကသိုလ်အကြောင်းပြုပြီးတက္ကသိုလ်လို့ခေါ်လိုက်ပြန်တယ်အဲ့ကြတော့ university ဒါဖြင့် institute တို့ academy တို့ဘာလို့ကြတော့ဘယ်လိုခေါ်တော့ဆိုသတ်မှတ်ထားတဲ့စာမရှိသည့်အတွက်ကြောင့်အားလုံးကိုတက္ကသိုလ်ကြီးပဲခေါ်ချတယ်အဲ့တော့သူ့အဆင့်နဲ့သူမဟုတ်ဘူးလို့သတ်မှတ်ထားတဲ့စာမရှိဘူးဖြစ်နေတယ်ပေါ့တကယ်ကတော့သတ်မှတ်ထားတဲ့နဲ့ပေါ့အင်္ဂလိပ်ဒီစကားလုံးကိုသုံးမယ်ဆိုရင်အဆင့်မြန်မာပြည်မှာဘယ်လိုခေါ်ရမလဲဗမာစကား level တစ်ခုသတ်မှတ်ထားတဲ့နာပေါ့နော်အဲ့လိုသတ်မှတ်ထားမှဘာသာပြန်တာဟာအမျိုးမျိုးမပြန်ရှင်းတော့က institute ကိုဘုန်းကြီးတို့သိမိသလောက်ပြောရမယ်ဆိုလို့ရှိရင်သိပ္ပံဆိုတဲ့နာမည်နဲ့ပြန်ခဲ့ကြတယ်မဟာသိပ္ပံတို့သိပ္ပံတို့အဲ့လိုပြန်ခဲ့တယ်ဟုတ် institute ကိုသိပ္ပံဆေးသိပ္ပံလို့ဆိုတာ medical institute ကိုပြန်တာအခုကျတော့ဆေးတက္ကသိုလ်ဖြစ်သွားတယ် medical university လို့ပြောင်းသလားမပြောင်းဘူးလားတော့မသိဘူးအဲ့တော့တက္ကသိုလ်ဖြစ်သွားပြီအဲ့တော့ဆိုလိုတာကတော့သူ့အဆင့်နဲ့သူအင်္ဂလိပ်စကားလုံးကိုဗမာစကားလုံးတီထွင်ဖို့လိုအပ်နေတယ်ပေါ့အဆင့်လိုက်တီထွင်သွားရမယ်မတီထွင်လို့ရှိရင် level တွေမှားကုန်ခေါ်ခြင်းဟာခေါ်ပြန်ခြင်းဟာပြန်ဆိုတာမျိုးဖြစ်လာတယ်ပေါ့အဲ့ဒါလိုတော့မဖြစ်သင့်ဝိတ္တရာလယ school မဟာဝိတ္တရာလယ college ဝိစွာဝိဒ္ဓလယ university ဟောဒီအဆင့်နဲ့သူကခေါ်လို့ရတယ် local name နဲ့ English name local term နဲ့ English term နှစ်ခုတွဲပြီးတော့သွားတာဟုတ်ပြီဝိဇ္ဇာဆိုတဲ့စကားလုံးဟာမြတ်စွာဘုရားလက်ထက်တုန်းကဘသူတွေတွင်တွင်သုံးခဲ့တယ်လဲလို့ဆိုရင် Brahmin လို့ခေါ်တဲ့ပြမနာပုံနာတွေကဗေဒင်ကျမ်းတွေကိုသင်ကြတယ်ဝေဒကျမ်းလို့ခေါ်တယ်ဗေဒင်သုံးပုံနဲ့ခေါ်တာဗေဒင်သုံးပုံဆိုတာဒီဘယ်နေ့မွေးဖွားရင်ဘာဖြစ်တယ်ညာဖြစ်တယ်ဒါတွေကိုပြောတာမဟုတ်ဘူးဣရုဝေဒယစုဝေဒသာမဝေဒဆိုတဲ့ဗေဒကျမ်းတွေအင်တန်မှဂါထာတွေနဲ့အလွန်များတယ်နတ်တွေကိုချီးမွမ်းပြီးတော့နတ်ပူဇော်တာတွေလည်းပါတယ်ပေါ့အဲ့ဒီဝေဒကျမ်းတွေဟာဗြဟ္မဏ်တွေပဲသင်ရတယ်အဲ့ဒီဝေဒကျမ်းတွေကိုသင်တဲ့နှစ်ကာလဘယ်လောက်ကြာလဲလို့ဆိုရင်စသင်တာတော့ဘယ်ရွယ်ကသင်တယ်တော့မသိဘူးထားပါတော့16နှစ်လောက်ဆိုရင်လူဟာပညာစသင်တယ်လို့ထင်တယ်အခုခေတ်ကတော့9နှစ်ဆိုရင်ကျောင်းပို့လိုက်ပြီနော်အဲ့ဒီခေတ်ကတော့16နှစ်လောက်မှသင်ပုံရတယ်48နှစ်ကျောင်းတက်ရမယ်သူတို့ခုခေတ်48နှစ်သာကျောင်းတက်ရင်တော့အဖိုးကြီးဖြစ်ပြီးသေးကြတယ်နော်ဗြဟ္မဏ်တွေကျောင်းတက်တာ48နှစ်အိမ်အောင်မပြည့်ပါဘူးအဲ့ဒီအချိန်မှာဗြဟ္မစာရီလို့ခေါ်တယ်အတ္တမဗြဟ္မဏ်တွေဟာဝိရကျမ်းတွေကိုသင်ရတာဝိရကျမ်းဆိုတဲ့အထဲမှာဆေးကျမ်းတွေလည်းပါတယ်ဒီအဟောပေတွေနေကြီးပဲမဟုတ်ဘူးသူတို့ကအင်တမများပြားလာတဲ့ပညာရပ်တွေအဲ့ဒီပညာရပ်တွေကိုပြည့်ပြည့်စုံစုံသင်ရတယ်ဥမာမဲ့လူလောကထဲမှာကြပြာရေးတာတွေလည်းပါတယ်စာတွေဖွဲ့နှဲ့ပုံတွေနော်ပြောပုံဆိုပုံတွေအကုန်လုံးအလင်္ကာကျမ်းတို့စမ်းကျမ်းတို့ဆိုတာစကားကိုအလင်္ကာတန်းစာဆင်ပြီးဘယ်လိုပြောမယ်ဖလာဝါရီဖြစ်အောင်ပြောနည်းတွေရောပါတယ်အကုန်လုံးပါတယ်ပေါ့သူတို့စီမှာရတ္တမြောက်အောင်ရေးနည်းပြောဆိုနည်းဆိုတဲ့ပညာရပ်တွေအများကြီးပါတယ်grammar ဆိုတဲ့ပါဠိတွေပါတယ်အကုန်လုံးပါဠိသရကျမ်းတွေပါတယ်အဘိဓမ္မာကျမ်းလို့ဆိုတဲ့နိခန္ဓုလို့ခေါ်တဲ့တစ်ပင်တွေရဲ့အမည်နာမတွေဒါတွေအကုန်လေ့လာအဲ့ဒါလို့အလွန်ကျယ်ဝန်းတဲ့ပညာရပ်ကြီးအဲ့ဒီဝေဒသုံးပုံကိုတတ်ကျွမ်းပြီဆိုလို့ရှိရင်အဲ့ဒီဗြဟ္မင်ကိုတေဝိတ်ကျော်တေဝိတ်ဇောလို့ခေါ်တယ်ဝိဇ္ဇာ၃ပါးနဲ့ပြည့်စုံသူလို့ခေါ်တာ
အဲ့တော့ဒီမြတ်စွာဘုရားရဲ့ဝိဇ္ဇာစရဏတမ္ပန္နလို့ဆိုတာသူတို့ကဗေဒသုံးပုံတတ်တဲ့ပုဂ္ဂိုလ်ကိုသာလင်းဝိဇ္ဇာသုံးပါးလို့သတ်မှတ်တယ်သူတို့ခေတ်ကမြတ်စွာဘုရားပွင့်လာတဲ့အခါကျတော့အေးမင်းတို့ဗေဒသုံးပုံလေးတတ်တာဟာသူများရေးထားတာသူများဆိုထားတဲ့စကားကိုနောက်ကလိုက်ဆိုပြီးတော့နော်ရှေ့ကနှုတ်တဲ့သင်သွားတာကိုနောက်ကလပိတလာပိဆိုတာသူများပြောတဲ့စကားနောက်အောင်ခံပြောတာနဲ့မင်းတို့ကတေဝိဇ္ဇလို့ခေါ်နေတာဘာမှမဟုတ်ဘူးကျတူရေးသင်ထားတယ်လို့ပဲရှေ့ကရွတ်တဲ့ဟာကိုနောက်ကလိုက်ရွတ်ဖတ်တာကိုဒါကိုတေဝိဇ္ဇခေါ်ငါပြောတဲ့တေဝိဇ္ဇကအဲ့ဒီလိုဟာတွေမဟုတ်ဘူးလို့ဒီလိုဆိုလို့တယ်မြတ်စွာဘုရားလက်ထက်ကျတော့တေဝိဇ္ဇဝိဇ္ဇသုံးပါးဆိုတာအကြီးအကျယ်ပြောင်းလဲမှုကြီးဖြစ်သွားဗြဟ္မဏီပြောတဲ့တေဝိဇ္ဇဝိဇ္ဇသုံးပါးဆိုဒီမှာဗေဒကျမ်းသုံးကျမ်းကိုတတ်လို့ရှိရင်ဗေဒသုံးပုံကိုတတ်လို့ရှိရင်ဝိဇ္ဇသုံးပါးနဲ့ပြည့်စုံသူလို့သူတို့ကဒီလိုသတ်မှတ်တယ်မြတ်စွာဘုရားကအေးအဲ့ဒါဝိဇ္ဇမခေါ်ဘူးတဲ့သူများရွတ်တာကိုလိုက်ရွတ်တတ်တာဟိုရှေ့ကပြောတာကိုနောက်ကလိုက်ပြောတဲ့စက်တူရေးလို့တတ်တဲ့အတတ်မျိုးတွေတဲ့အဲ့ဒီဟာမျိုးတွေကိုဝိဇ္ဇလို့မခေါ်ဘူးလို့ဆိုဒီလိုဆိုတာပေါ့အဲ့တော့မြတ်စွာဘုရားဝိဇ္ဇသုံးပါးလို့ဆိုတဲ့ဒီဝိဇ္ဇဟာတာမန်နဲ့ရနိုင်တဲ့အနေအထားမရှိဘူးအလွန်ခက်ခဲတယ်မြတ်စွာဘုရားရဲ့ဝိဇ္ဇသုံးပါးလို့ဆိုတဲ့ဟာကအချင်းချုပ်ပြောမယ်ဆိုရင်ပုဒ္ဓိအာပုဒ္ဓိအာပုဆိုတာပုဗ္ဗေနိဝါဒနုတ္တိဉာဏ်ဓိဆိုတာဒိဗ္ဗစက္ခုဉာဏ်အာကအသွဲခယဉာဏ်လို့ဆိုတဲ့ဒီဉာဏ်သုံးမျိုးရမှဝိဇ္ဇသုံးပါးနဲ့ပြည့်စုံတယ်လို့ဒီလိုသတ်မှတ်တယ်ခုနကလိုစာသင်လို့တတ်လာတာဥပမာအခုဗမာတွေပိဋကြီးရွတ်တယ်လို့ပေါ့စာအုပ်ထဲရေးထားတာကိုရချက်ပြီးရရွတ်လို့ခေါ်တာပေါ့ရလို့ရွတ်နေတာသူတို့ကအဲ့ဒါလို့ရလို့ရွတ်တဲ့ရရွတ်တွေကိုဝိဇ္ဇသုံးပါးနဲ့ပြည့်စုံသူလို့ဒီလိုဆိုတော့မြတ်စွာဘုရားကအဲ့ဒီရရွတ်တွေကိုဝိဇ္ဇနဲ့ပြည့်စုံတယ်လို့မပြောဘူးတဲ့ငါတို့ဝိဇ္ဇသုံးပါးဆိုဒီမှာပုဗ္ဗေနိဝါဒနုတ္တိဝိဇ္ဇတဲ့ပုဗ္ဗေနိဝါဒဆိုတာလူတိုင်းဟာအတိတ်ဆိုတာရှိတယ်ဒီဘဝတွေမှာအတိတ်ရှိတယ်လို့ဘဝတွေမြောင်များစွာအတိတ်ဘဝတွေရှိခဲ့တယ်အဲ့ဒီအတိတ်ဘဝအကြောင်းအရာတွေကိုပြန်ပြီးတော့သိနိုင်တဲ့အသိဉာဏ်မျိုးကိုမှဝိဇ္ဇာလို့ခေါ်တယ်အစင်တာအမြင့်သွားပြီပေါ့တာမန်ပုဂ္ဂိုလ်တွေဒီဝိဇ္ဇာသင်လို့ရတာမှမဟုတ်တာကျင့်ရမယ်ဟာလေအဲ့တော့ပုံသားတွေလက်မမီဘူးဒီဝိဇ္ဇာကြတော့လက်မမီတော့အဲ့ဒီမှာသူတို့ကလည်းအတော်ခံမြင်တာမြတ်စွာဘုရားကိုပုံသားတွေကမတည့်ဘူးဘုရားကိုဒါကြောင့်မို့အိန္ဒိယနိုင်ငံမှာသာသနာမြန်ကွယ်သွားတာမကြိုက်ဘူးသူတို့မကြိုက်ဘူးဆိုတာခဏထိမကြိုက်ဘူးဗြဟ္မင်းတွေကလုံးဝမကြိုက်တာမြတ်စွာဘုရားမြတ်စွာဘုရားကလည်းသူတို့နှိပ်ကွက်တယ်တော်ကိုနှိပ်ကွက်တယ်ဘယ်လောက်ထိအောင်နှိပ်ကွက်တယ်ဆိုမင်းတို့ရှေးဟောင်းပြမနာတွေရဲ့ကျင့်စဉ်ကခဏခွေးတွေမှာပဲရှိတော့တယ်ဆိုတာတောင်ပြောတယ်ဘယ်လောက်ထိအောင်ပြောတာနှိပ်ကွက်တာလဲအဲ့တော့ဗြဟ္မင်းတွေကတော်စိတ်ဆိုးတာဘုန်းကြီးတို့ဒီ1986ခုနှစ်ကအိန္ဒိယနိုင်ငံကိုပထမဆုံးရောက်သွားတဲ့အချိန်နိုင်ငံခြားခရီးပထမဆုံးစထွက်တဲ့အချိန်အဲဒီမှာ BHU ဆိုတဲ့တက္ကသိုလ်ကြီးရှိတယ်ပါရဏသီမြို့မှာအဲဒီအောက်တစ်ဆင့်နဲ့ဝိဆွSanskrit ဝိဆွဝိทยาလယဆို Sanskrit တက္ကသိုလ်ရှိတယ်အဲ့ဒီ Sanskrit တက္ကသိုလ်မှာပါဠိဌာနမှာအမှုထမ်းနေတဲ့ပါမောက္ခကြီးကသူ့နာမည်ကဥပတ္တရာလို့ခေါ်တယ်အဲ့တော့ဘုန်းကြီးကအိန္ဒိယရောက်တော့ဟိုသွားရမလို့ဒီသွားရမလို့ပေါ့ Sanskrit University နဲ့သွား join တဲ့အခါအဲ့ဒီဆရာကြီးကသူကကူညီပေးတာပါဠိဆိုတော့ပါဠိဌာနကိုသူကအကူညီပေးတာကူညီပေးတော့သူကအိန္ဒိယနေပါတဲ့ဟိန္ဒူစကားတတ်အောင်သင်ပါနဲ့ပြောတာပေါ့ဘုန်းကြီးကလည်းဟိန္ဒူစကားသင်ကျင်လို့မဟုတ်ဘူးအင်္ဂလိပ်စကားကျွမ်းကျွမ်းကျင်ကျင်တတ်ချင်လို့သွားတာတော့အစမပြေသေးဘူးသူနဲ့သို့တော်လဲ student visa ရအောင်သူကကူညီမယ်လို့အဲ့ဒီလိုကူညီနေတဲ့အချိန်မှာသိမကြဘူးအဲ့ဒီပါမောက္ခကြီးကမကြမ်းမှဖြစ်လာတော့
BHU တက္ကသိုလ်တွေကဆေးရုံကြီးမှာသွားတက်တော့ဘုန်းကြီးတို့သွားမေးတယ်သိမကြဘူးအဲ့ဒီပမောက္ခကြီးကဆုံးသွားတယ်ဘာကြောင့်ဆုံးတာတုံးလို့မေးတဲ့အခါကျတော့သူကဗြဟ္မဏ်ကြီးပဲဗြဟ္မဏ်ကြီးပဲသူကဗုဒ္ဓဘာသာဆိုတော့ဗြဟ္မဏတွေကိုဆန့်ကျင်တဲ့အခါကျတော့ဗြဟ္မဏတွေကသူ့ကိုသိမ့်မုန်းတယ်ပုံသားတွေကမုန်းတဲ့အခါကျတော့သူသေအောင်လို့တဲ့ black art တွေနဲ့သူတို့ကလောက်ကြတယ်လို့အဲ့လိုပြောတယ်ပေါ့ဘုန်းကြီးတို့တော့မသိပါဘူး black art တွေနဲ့အတိုက်အခိုက်တွေနဲ့လောက်တာနေမကောင်းတာကိုထပ်ပြီးတော့ပိုးနေမကောင်းအောင် black art နည်းပညာတွေနဲ့အောက်လန်းနည်းတွေနဲ့လောက်တာဆုံးသွားတယ်အဲ့ဘုန်းကြီးဘာလို့လောက်တာတော့ဆိုဒီလူကြီးရှိရင်ပရမင်နေပြက်တယ်ပေါ့သူကလည်းဘယ်လောက်ထိအောင်လှုပ်တုံဆိုရင်ပုံသားတွေကောထမင်းကျွေးတဲ့အခါမှာအလုံသမားတွေရောဇက်မတူတဲ့လူတွေပါအကုန်အတူစားခိုင်းတာဇက်ကိုခြေပြတ်တာဟိုလူတွေကအဲ့ဒါလို့မလုံနိုင်ဘူးလုံးဝမလုံနိုင်ဘူး untouchable လို့ခေါ်တယ်သူကထိတောင်မထိရဘူးအဲ့လိုလူတွေကိုအောက်တန်းသားတွေကိုထိကိုမထိရဘူးဇက်နှိမ့်ဆိုပြီးတော့မထိရအဲ့ဒီလိုလူတွေနဲ့ထမင်းတူတူစားခိုင်းတာဆိုတော့စိတ်နာတာပေါ့ဒါသူလူအတိုင်းဝိုင်းကိုသွားစော်ကားသလိုဖြစ်တယ်ပြီးတော့သေလို့ရှိရင်လည်းအိန္ဒိယဗြဟ္မဏ်ရဲ့ထုံးစံသေရင်ရှေ့ကတိုင်ပေးပြီးနောက်ကလိုက်ဆိုရတဲ့စကားပါတော့ဆိုရာမဏံစัจ जा ဟဲဆိုတဲ့စကားကိုဆိုရရာမဏံဆိုတာရာမဘုရားရဲ့အမည်နာမသည်စัจ जा ဟဲမှန်ပါတယ်ဆိုတာရှေ့ကရာမဏံဆိုလိုက်နောက်ကစัจ जा ဟဲကြည့်လိုက်လို့ရှိရင်ကလားမသာချသွားလို့ရှိရင်အလုံးကနှကမ်းမွေးတွေနေကြီးပဲအမျိုးသမီးမှမလိုက်ရတာဟုတ်မျိုးသားတွေကြီးပဲရှေ့ကတယောက်ကရာမဏံဆိုနောက်ကစัจ जा ဟဲအဲ့ဒီလိုနဲ့ပဲတဟဲတဲ့ဟဲပြီးတည်သွားတာဝေကြီးအဲ့ဒီဆရာကြီးကတော့ဗုဒ္ဓဘာသာဆိုတော့သူကမလုပ်ဘူးဆိုးဗုဒ္ဓံတရဏံကိစ္ဆာမိအတုဝချတဲ့အခါမှာရာမဏံစัจ जा ဟဲမဆိုရဘူးဗုဒ္ဓံစာရဏံဂច្ခြာမိဆိုတာချပေးတယ်ပုံသားတွေဟာသူအမြင်ကတ်တယ်အမြင်ကပ်ပြီမဲ့သူရှိနေတော့ဘာမှမတော်လှန်နိုင်ဘူးသူပစ္စံတအားချမ်းသာတယ်သူ့ရဲ့ညီကိုတွေကတအားချမ်းသာတာတထေးကြီးတွေဘယ်လောက်ထိအောင်ချမ်းသာတာတော့ဆိုတော့သူတို့နေတဲ့တိုက်ကြီးပေါ်မှာဟယ်လီကော်ပတာဆင်းလို့ရတယ်အိန္ဒိယဝန်ကြီးချုပ်အင်ဒီရာဂန္ဒီကသူတို့စီကိုလာတွေ့ရတယ်ကောင်းကင်ကနေလာပြီးသူတို့အိမ်အမိုးပေါ်မှာဟယ်လီကော်ပတာကျပြီးတော့သူ့ကိုလာတွေ့တာအဲ့ဒါလောက်ထိအောင်ပစ္စံလဲချမ်းသာတော့သူ့ကိုမတော်လှန်နိုင်ကြဘူးသူပြောတဲ့အခါဗုဒ္ဓံတရဏံကိစ္ဆာမိမဆိုရင်လဲဆိုပြီးတော့အဲ့လိုနေရတယ်သူလဲသေရောဗုဒ္ဓံတရဏံကိစ္ဆာမိပျောက်သွားပြီရာမဏံစัจ जा ဟဲပြန်ရောက်တယ်နော်အဲ့ဒီလိုမုန်းတီးပြီးတော့သူ့ကိုတတ်ကြတယ်လို့ပြောတာပဲဘုန်းကြီးတို့အဲ့လိုကြားခဲ့တာသူအတုပလိုက်ပို့ရသေးတယ်အဲ့တော့ဆိုလိုတာကဗြဟ္မဏ်တွေကမြတ်စွာဘုရားကိုအလွန်မုန်းတယ်အလွန်မုန်းတာကခုနကစံတတ်မှတ်မှုတွေကသူတို့နဲ့ဆန့်ကျင်ဘက်တွေကြီးပဲဖြစ်ကုန်အဲ့တော့မြတ်စွာဘုရားကဝိဇ္ဇာ၃ပါးဆိုဒီမှာသူတို့လက်လန်းမမီဘူးစိတ်ကူးတဲ့တောင်မတွေးနိုင်တဲ့ပုပ္ပိနိဝါဒနုတ္တိဝိဇ္ဇာမှာဝိဇ္ဇာအစစ်မင်းတို့ဗေဒသုံးပုံကဝိဇ္ဇာအစစ်မဟုတ်ဘူးဆိုတော့အဲ့ဒီခေတ်က educated လို့ဆိုပြီးပညာတတ်တွေကဗြဟ္မဏ်တွေပဲလေသူတို့နှိမ့်ချခံရတော့ဘယ်ခံနိုင်မလဲတော်ခံပြင်းတာပေါ့နော်အဲ့ဒီလိုမြတ်စွာဘုရားကဝိဇ္ဇာရဲ့စံကိုတတ်မှတ်လိုက်တဲ့အခါမှာပုဗ္ဗေနိဝါဒနုတ္တိတဲ့အတိတ်ဘဝကိုသိနိုင်ရမယ်ဒီပညာနဲ့သိနိုင်တဲ့ပုဂ္ဂိုလ်မှာဝိဇ္ဇာဒါဝိဇ္ဇာတစ်ခုပဲကိုယ့်ရဲ့အတိတ်ဘဝဘလောက်ပဲရှည်ဝေးတဲ့အတိတ်ဘဝပဲဖြစ်ဖြစ်ပြန်လှန်ပြီးတော့အမှတ်ရနိုင်တဲ့တတိစွမ်းအားရှိတဲ့အသိပညာမျိုးတဲ့ဒါကဘယ်ကနေသွားရတာတော့ဆိုသမထကျင့်စဉ်တစ်ခုကိုကျင့်ပြီးတော့အ ਨੇ ဆုံးပထမဇန်ဒုတိယဇန်တတိယဇန်ပြီးတဲ့အခါစတုထဇန်ရပြီးတော့မှဒီအသိဉာဏ်မျိုးကရနိုင်တာအဲ့တော့တာမန်ပုဂ္ဂိုလ်တွေမရနိုင်ဘူးစာကျက်တယ်လို့ကျက်လို့လည်းမရဘူးပုံသားတွေဘယ်လို့မှလက်မမိဘူးအဲ့ဒါကမှဝိဇ္ဇာအစစ်ဆိုပြီးတော့မြတ်စွာဘုရားပုဗ္ဗေနိဗ္ဗာန်နုတ္တိဉာဏ်နဲ့တခု
အတိတ်ကိုသိနိုင်တဲ့ဉာဏ်ပဲအတိတ်သိတယ်ဆိုတာဝရဝရသိတာမဟုတ်ဘူးခုခေတ်လူဝင်စားတွေဘယ်တော့မှဘာဖြစ်ခဲ့တယ်ဆိုတဲ့အသိမျိုးမဟုတ်ဘူးသူကအတိတိကျကျမနေ့ကဖြစ်ပျက်တစ်ခုကိုဒီနေ့ပြန်ပြောသလိုတိတိကျကျအကုန်သိနိုင်ရမယ်သူကအဲ့ဒီဉာဏ်ရထားလို့ရှိရင်တိတိကျကျအကုန်သိတယ်မြတ်စွာဘုရားဆိုလို့ရှိရင်အတိုင်းအတာအကန့်အသတ်မရှိအတိတ်ကိုသိလို့ရတယ်ရှင်သာရိပုတ္တရာကြတော့တသင်္ချေနဲ့ကဘာတသိန်းကာလအတိုင်းသာသိနိုင်တယ်ဟိုဘက်ကိုမသိဘူးမဟာရှင်မကတ္တဗတို့ကြတော့ကဘာတသိန်းလောက်ပဲသိနိုင်တယ်ဟိုဘက်ကိုမသိနိုင်စွန့်ရည်တတ္တိဉာဏ်မမိဘူးဘဟိုဘက်ရောက်တဲ့အခါမှောင်သွားတယ်သာသနာတဲ့ဒီနာမရူပပြိစေရာဉာဏ်မရတဲ့သာသနာဘာကသုံးထားကျင့်စဉ်ကျင့်တဲ့ပုဂ္ဂိုလ်တွေကကဘာ40ပဲသိနိုင်တယ်ဟိုဘက်ကြောင့်သိတော့သူတို့ဟိုဘက်ကိုဆက်သွားလို့မရဘူးအဲ့ဒါလို့ဉာဏ်ရည်ရဲ့ဒီဉာဏ်ရဲ့စွမ်းဆောင်နိုင်မှုအားချင်းမတူဘူးပေါ့လူတွေဟာလူတွေရဲ့မျက်လုံးပဲကြည့်လိုက်ပေါ့အပေါ်မော့ကြည့်ဘေးကြည့်လူဟာဘယ်ခါပဲကြည့်ကြည့်ကိုကဒီကောင်းကင်စက်ဝန်းကြီးအလယ်မှာပဲရှိနေတယ်လေဘယ်ပဲကြည့်ကြည့်ဒီတိုင်းပဲကိုကဘ ਹੁ ရောက်နေတာဘာလို့လဲဆိုကိုမျက်စိကဒီလောက်ပဲမြင်တာဟုတ်မုဂ္ဂုစက်ဝန်းကြီးအတွင်းမဲ့လူကမြင်လို့ရတာဟုတ်အဲ့ဒါမျက်စိရဲ့အတိုင်းတာတစ်ခုပဲအိုင်းဆိုင်ရဲ့ပမာဏဒီလောက်ပဲမြင်လို့ရတယ်ဟိုဘက်ကမမြင်ရဘူးမရှိလို့မဟုတ်ဘူးဒီလောက်ပဲမြင်နိုင်တာကောင်းကင်လှမ်းကြည့်လိုက်တိမ်များမိုးပြာကြီးကိုမြင်နေရတယ်ဆိုတော့အဲ့ဒါအဆုံးမှမဟုတ်တာကိုမျက်စိကဟိုဘက်ထိမမြင်ရလို့အဲ့ဒီနာတင်ရပ်သွားတဲ့သဘောအဲ့တော့ပုဗ္ဗေနိဗ္ဗာန်နုဒ္ဓရိဉာဏ်ဆိုတာလည်းပဲဉာဏ်ရဲ့စွမ်းရည်ကြီးရင်ကြီးသလောက်အတိုင်းအတာအကန့်အသတ်မရှိမြင်နိုင်တယ်လို့ဒီလိုဆိုတာအဲ့ဒါမှဝိဇ္ဇာနောက်တစ်ခါဒိဗ္ဗစက္ခုဒိဗ္ဗစက္ခုဆိုတာနတ်တီရဲ့မျက်စိကဝေးတဲ့အရာကိုလည်းကြည့်လို့ရတယ်ကွဲနေတဲ့အရာကိုလည်းမြင်နိုင်စွမ်းရှိတယ်လူတွေမြင်ခွင့်နဲ့ပို့ပြီးတော့စွမ်းရည်တတ္တိထက်တဲ့မြင်အားကောင်းတဲ့အသိဉာဏ်တစ်မျိုးကိုဒိဗ္ဗစက္ခုဝိဇ္ဇာလို့ခေါ်တယ်နော်အတိတ်ကန္တမာနုတကေနဆိုလူတွေရဲ့မျက်စိမြင်တဲ့အတိုင်းအတာအထိအများကြီးတာလွန်တဲ့မျက်စိတစ်မျိုးဒါလည်းပဲစတုထဇံရပြီးတဲ့အခါမှာဒိဗ္ဗစက္ခုဆိုတာဖြစ်တယ်အဲ့ဒီဒိဗ္ဗစက္ခုကလည်းပဲအတိုင်းအတာတစ်ခုနဲ့အလင်းရောင်ဖြန့်ကျက်ပြီးတော့မှသာကြည့်လို့ရတယ်စနစ်တကျလောက်ရတယ်ကိုဒိဗ္ဗစက္ခုနဲ့ကြည့်ခြင်းကိုကြည့်ခြင်းတဲ့အတိုင်းအတာဘယ်လောက်ထိကြည့်ခြင်းသလဲမြေကြီးတဲ့ကြည့်ခြင်းလားဝေးလံတဲ့နေရာကြည့်ခြင်းသလားကြည့်ခြင်းတဲ့အတိုင်းအတာအလိုက်အလင်းရောင်ကြီးကိုဖြန့်ရတယ်ဥပမာဘာနဲ့တူတော့ဆိုညမှောင်းနေတဲ့အချိန်မှာဓာမီနဲ့ထိုးကြည့်တယ်လို့ပဲအလင်းရောင်မပါရင်ပဂရိမျက်စိကလည်းမမြင်ရဘူးဒိဗ္ဗစက္ခုဆိုတဲ့ဉာဏ်မျက်စိကလည်းအလင်းရောင်မပါရင်မမြင်ရဘူးမျက်စိရဲ့သဘာဝပဲဆန့်ကျင်တာမဟုတ်ဘူးဒါကြောင့်မို့ super natural မဟုတ်ဘူး super natural မဟုတ်ဘူး super nature တဲ့ပို့လွန်တာမျိုးမဟုတ်ဘူးနော် super normal ပုံမှန်တဲ့ပို့ပြီးတော့ကြီးမားတယ်လို့ဒီလိုပြောတာ nature တဲ့ပို့လို့မရဘူးသဘာဝတဲ့ပို့လို့မရဘူးသို့တော့ normal တဲ့ပို့လို့ရတယ်ဒီလိုဆိုတာပေါ့အဲ့တော့ဒိဗ္ဗစက္ခုဆိုတာကိုမြတ်စွာဘုရားကဒုတိယဝိဇ္ဇာလို့သတ်မှတ်တယ်ဒီနှစ်ခုဟာသမထကျင့်စဉ်ကျင့်ပြီးတော့ရတဲ့အရာနှစ်ခုသာဖြစ်တယ်ပေါ့ဟောနောက်တစ်ခါအာတဝေခယဆိုတာကိုယ့်ရဲ့တဏ္ဍာမှာဖြစ်တဲ့ကိရိတာတွေစီးဝင်နေတာကိုမတားဆီးနိုင်ဘူးမျက်စိကမြင်လိုက်ရင်လောဘဖြစ်လိုက်ဒေါသဖြစ်လိုက်ဒါစီးဝင်နေတာနားကကြားတဲ့အတန်ကိုအကြောင်းပြုပြီးတော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်နှာခေါင်းကနမ်းရှူရတဲ့အနံ့လျှာနဲ့လျဲရတဲ့အရာသာခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့စိတ်ကူးကြံစည်ရတဲ့အာယုန်တွေပေါ်မှာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မှားယွင်းတဲ့အမြင်တွေနဲ့မြင်လိုက်ပေါ့ကိလေသာတွေအလုံးကိုရည်ညွှန်းပြီးတော့ဒီအာသဝဆိုတာတွေကမပြတ်စည်းဝင်နေတယ်ဘုန်းကြီးတို့တွေရဲ့စိတ်ထဲမှာဒီဒါကြောင့်မို့အင်္ဂလိပ်လိုပြန်တော့ flux in လို့ပြန်တာနော်အတွင်းထဲမှာအမျက်စီးနေ
စီးနေသူမစီးတဲ့အချိန်မရှိဘူးဒီလိုစီးဝင်နေတာအဲ့ဒီစီးဝင်နေတဲ့အတ္တဝါတွေကိုလုံးဝကုံဆုံးသွားစေနိုင်တယ်ကျင့်စဉ်အဲ့ဒါကြတော့သမထကျင့်စဉ်မဟုတ်တော့ဘူးဝိပဿနာကျင့်စဉ်ကိုကျင့်ရတယ်ဝိပဿနာကျင့်စဉ်ကိုကျင့်ပြီးတော့သစ္စာလေးပါးကိုသိလိုက်တာနဲ့တပြိုင်နက်မလေးပါးဖို့လေးပါးအစဉ်စဉ်မဉ္ဇဉ်၄ပါးဖြင့်ကိလေသာတွေကိုတစားချင်းဖြုတ်ပယ်သွားလိုက်တာအရတ္တမဲ့ရောက်တဲ့အခါကျတော့အာတဝဆိုတာလက်ချံမရှိအောင်ဂုံသွားတယ်အဲ့ဒီအာတဝတွေကိုလက်ချံမရှိအောင်ရှင်းပြနိုင်တဲ့အရတ္တမဲ့ဆိုတဲ့ဉာဏ်ကိုအာတဝခယလို့ခေါ်တာပဲအဲ့ဒီအရတ္တမဲ့ဉာဏ်ရဲ့အကျိုးကိုအာတဝသူ့ကိုလည်းဖို့ကိုလည်းရတ္တဖို့ကိုလည်းအာတဝခယလို့ခေါ်တယ်အဲ့ဒီအာတဝခယနဲ့ပတ်သက်တဲ့အသိဉာဏ်မျိုးကိုမှအာတဝခယဝိဇ္ဇာလို့တတ္တိယဝိဇ္ဇာလို့သတ်မှတ်တယ်ဆိုတော့ခုနဗေဒကျမ်းဤရွတ်တယုံတေဝိဇ္ဇာလို့သတ်မှတ်တဲ့ပုံနာတွေနဲ့ကအလန်းကတအားကွာနေတာစာဆိုတာဘယ်သူကြက်ကြက်ရမှာပေါ့စာရှိနေတာကိုအဓိပ္ပာယ်သိမသိကြက်လို့ရသွားတာဟောမြတ်စွာဘုရားကျတော့စာကြက်တယ်လို့ကြက်လို့မရဘူးသမထကျင့်စဉ်ကျင့်လို့ရှိရင်ပထမဝိဇ္ဇာဒုတိယဝိဇ္ဇာရတယ်ဝိပဿနာကျင့်စဉ်ကျင့်လို့ရှိရင်အာတဝခယဝိဇ္ဇာဆိုတဲ့တတိယဝိဇ္ဇာရတယ်ဝိဇ္ဇာ၃ပါးအဲ့ဒီဝိဇ္ဇာ၃ပါးနဲ့ပြည့်စုံမှတကယ့်ကိုမြတ်စွာဘုရားကိုမှီနိုင်တဲ့ဝိဇ္ဇာဉာဏ်ဆိုတာမရှိဘူးယဟန်တော်တွေရှင်သာရိပုတ္တရာတို့လည်းဝိဇ္ဇာ၃ပါးကိုမျက်မှောက်ပြုတယ်ကျန်တဲ့ယဟန်တော်တွေလည်းဝိဇ္ဇာ၃ပါးကိုမျက်မှောက်ပြုကြတာပဲဘာကွာလဲဆိုရင်ဒီဂရီကွာတယ်မြတ်စွာဘုရားကကိုယ်ပိုင်ဉာဏ်နဲ့လည်းသိတယ်အတိုင်းတာအကန့်အသတ်မရှိအောင်ဉာဏ်ရဲ့စူရောက်မှုကရှိတယ်နယ်ပယ်အကန့်အသတ်မရှိဘူးဒါကြောင့်မို့မြတ်စွာဘုရားကိုသာလင်ဝိဇ္ဇာတမ္ပန္နလို့ခေါ်လို့ရတယ်ကျန်တဲ့ပုဂ္ဂိုလ်တွေဝိဇ္ဇာဉာဏ်တွေရှိပြီမဲ့သူတို့ဝိဇ္ဇာဉာဏ်တွေကပါဖက်မဖြစ်ဘူးတိုင်းတာကန့်တတ်နဲ့အားပြော့နေတယ်ဥပမာမဲ့သူလည်း BA ငါလည်း BA လို့ဆိုရင်ပဲအကြီးချင်းကြကွာတယ်လေဒီလိုဆိုတာပေါ့အဲ့တော့မြတ်စွာဘုရားရဲ့ဝိဇ္ဇာတမ္ပန္နကပို့ပြီးတော့ပြည့်စုံချွင်းချက်မရှိအောင်ချွင်းချက်မရှိအောင်ပြည့်စုံတာဒါကြောင့်မို့မြတ်စွာဘုရားကိုယ်သာလင်ဝိဇ္ဇာတမ္ပန္နလို့ဝိဇ္ဇာဂုဏ်တော်နဲ့ပြည့်စုံပါတယ်လို့ဒီလိုပြောလို့ရတယ်ကျန်တဲ့ယဟန္တာတွေကိုဝိဇ္ဇာစရဏတမ္ပန္နောလို့မပြောဘူးမပြောဘာဖြစ်လို့လဲအတိုင်းအတာတစ်ခုရကွာခြားတယ်ဒီဂရီအားဖြင့်ကွာခြားနေတယ်ဒါဖြင့်အဲ့ဒီဝိဇ္ဇာဉာဏ်တွေရဖို့ရအတွက်အရေးကြီးတဲ့ကျင့်စဉ်တွေကပါတယ်လဲလို့ဆိုစရဏတမ္ပန္နဝိဇ္ဇာတမ္ပန္နဝိဇ္ဇာဉာဏ်နဲ့ပြည့်စုံတယ်စရဏတမ္ပန္နအကျင့်တရားနဲ့ပြည့်စုံစရဏရဲ့အဓိပ္ပာယ်ကသွားရောက်ခြင်းပဲသွားရောက်ကြောင်းတရားနိဗ္ဗာန်ကိုသွားမယ်ဗာနဲ့သွားမလဲနော်အခုပြင်ဦးလင်ကိုလာကြတယ်ပြင်ဦးလင်ကိုသွားကြတယ်ဗာနဲ့သွားလဲကားနဲ့သွားကြတယ်ဒီလိုပေါ့မန္တလေးကိုသွားမယ်ဗာနဲ့သွားကားနဲ့သွားမယ်ရန်ကုန်သွားမယ်ကားနဲ့သွားတယ်အဲ့တော့နိဗ္ဗာန်ကိုသွားမယ်ဆိုရင်ဗာနဲ့သွားမလဲလေမြန်နဲ့သွားမှလားကားနဲ့သွားမှလားကုန်းကြောင်းရှောင်းမှလားမရောက်နိုင်ဘူးဘာနဲ့သွားရမလဲအခုပြောတဲ့စရဏနဲ့သွားရမယ်လို့သူတို့ဆိုတာဒါကြောင့်မို့စရဏဟာသွားเสียရောက်ကြောင်းနီးလန်းဒါကြောင့်မို့အကျင့်လို့လည်းခေါ်လိုက်တယ်အဓိပ္ပာယ်ဖော်တဲ့အခါမှာစရတိဧတေဟိတိစရဏအရိယသာဝကပုဂ္ဂိုလ်ဟာဟောဒီတရားတွေကိုကျင့်ပြီးတော့မှမသေးရနိဗ္ဗာန်ကိုရောက်တာအဲ့တော့နိဗ္ဗာန်ကိုသွားဖို့ရောက်စေတတ်တဲ့အကြောင်းတရားတွေဟာဟောဒီစရဏတရားပဲတဲ့စရဏတရားဆိုတာအထူးဆန်းမဟုတ်ဘူး15မျိုးရှိတယ်စရဏ15ပါးတဲ့ဝိဇ္ဇာက3ပါးစရဏက15ပါးစရဏ15ပါးဆိုတာကိုမစ္စည်းမနိကေသေခသုတ်တံမှာရှန္ဒနာမထေရမြတ်ကမဟာနာမဆိုတဲ့ညီကိုဝမ်းခွဲတော်တဲ့မဟာနာမဆိုတဲ့တာဂဝေမင်းကိုသူ့ကိုဥဆောင်ပြီးတော့သူ့ကိုဥတီထားပြီးတော့ကပိလဝမြို့ကလွတ်တော်အသစ်ကြီးထဲမှာဟောခဲ့တဲ့တရား
နော်စရဏ15ပါးကိုအဲ့တုတ်တံမှာပြည့်ပြည့်ဝဟောထားတာအဲ့တော့စရဏ5ပါးဆို15ပါးဆိုတာဘာလဲလို့ဆိုရင်နံပါတ်1ကသီလတမ္ပန္နာတဲ့ကိုချင်းသီလနဲ့ပြည့်စုံရမယ်ရဟန်းတော်တွေဆိုလို့ရှိရင်ပါဠိမောက္ခသံဝရသီလလို့ခေါ်တယ်လူတွေဆိုရင်5ပါးသီလ10ပါးသီလဒီကိုချင်းသီလနဲ့ပြည့်စုံအဲ့တော့နိဗ္ဗာန်ကိုသွားခြင်းလို့ရှိရင်အရင်ဆုံးလုပ်ရမှာပါလဲဆိုရင်သီလပဲတချို့ကသီလကိုအရေးမပါတဲ့အောင်ပြောတယ်ဘာပုံစံထုတ်တုံဆိုလို့ရှိရင်တဏ္ဍတိမတ်ကြီးနော်ဘာသီလမှမရှိဘူးအရက်ကလေးတမြမြနဲ့နေတာနိဗ္ဗာန်ရသွားတယ်ဆိုတာကိုအားကြပြီးငါလည်းအဲ့ဒါလိုရမယ်လို့ထင်တာဟုတ်အဲ့တော့သီလမရှိဘူးသီလမလိုဘူးလို့ဒီလိုသွားထင်တာတဏ္ဍတိအမတ်ကြီးရဲ့ပညာအဆင့်တန်းမျိုးကိုအားရှိရင်တော့ဟုတ်တာပေါ့ပညာကအလွန်ထက်တယ်ပြီးတော့သီလဆိုတာအကြာကြီးစောင့်ရတာမဟုတ်ဘူးအခုဆောက်တည်လိုက်ရင်အခုသီလဆိုတာပြည့်စုံသွားတာဟောတဏ္ဍတိမကြီးကမြတ်စွာဘုရားနဲ့တွေ့လိုက်တာနဲ့ကိုချင်းသီလလုံသွားပြီအရက်ပြတ်သွားပြီခုခေတ်ကတော့အရက်ကိုစိတ်ကောင်းလေးဝင်လာတဲ့အချိန်မှာဘုရားကိုလှူပြီးရင်ပြန်တော့အဲ့လိုစိတ်ကမပြတ်ဘူးလေစိတ်ကမပြတ်ဘူးတဏ္ဍတိမကြီးကပြတ်တယ်သူမူးနေတာဟုတ်တယ်သူမူးတာမြတ်စွာဘုရားနဲ့မတွေ့ခင်ကမူးတာဟုတ်တယ်ဘုရားနဲ့လည်းတွေ့လိုက်ရောပြတ်သွားတာပြတ်တာကဘယ်တော့မှပြန်မတော့တဲ့အပြတ်သူက determination နဲ့သွားတာသူတို့ကြလုံးဝကိုချင်းသီလနဲ့ပြည့်စုံသွားတယ်ဒီလိုဆိုတာပေါ့အဲ့တော့သီလဟာအလွန်အရေးကြီးတယ်ဗုဒ္ဓသာသနာရဲ့အစဆုံးလုပ်ငန်းဟာသီလပဲဒါကြောင့်မို့စာပေကျမ်းကမှာသီလံသာသနတအာဓိသီလသာသနာတော်ရဲ့အစပါလို့ပြောတာဟုတ်ပြီသီလကနေစလိုက်တာဘာဖြစ်လို့အရေးပါတယ်လို့ပြောရတော့သီလရှိလာပြီဆိုရင်အနဝိဇ္ဇဒုက္ခအပြစ်ကင်းတဲ့ချမ်းသာခံစားရမယ်အပြစ်ကင်းတဲ့ချမ်းသာခံစားရမှချမ်းသာမှဒုက္ခိနောစိတ်တံတမာတိယတိချမ်းသာတဲ့စိတ်ချမ်းသာတဲ့ပုဂ္ဂိုလ်ရဲ့စိတ်ကမှတမာတိဆိုတာဖြစ်တယ်ဟောသီလလေးနဲ့မပြီးသေးဘူးတမာတိရဖို့အတွက်သီလအများကြီးထောက်ကူဖြစ်တယ်စိတ်ချမ်းသာမှုကိုပေးနိုင်တယ်ဒါကြောင့်တမာတိဖြစ်ဖို့လွယ်သွားတယ်ဟောတမာတိကတမာဟိတောယထာဘုဒ္ဓံဇာနာတိပတ္တိတမာတိရှိမှယထာဘုဒ္ဓဉာဏ်ဆိုတာဖြစ်တယ်ဟောဉာဏ်တိအောင်အဆင့်ပို့ပေးတာဒါကြောင့်မို့သီလဟာအရေးကြီးဆုံးပဲလို့စရဏဆိုတာနိဗ္ဗာန်သွားခြင်းကိုချင်းသီလနဲ့ပြည့်စုံအောင်အရင်လုပ်ဒါတစ်ခုနောက်တစ်ခုကဒီသီလတွေခိုင်မာနေဖို့အတွက်နောက်ထပ်လုပ်ရမယ်တတိကြီးစွာထားပြီးတော့ကာဝယ်ဆောင်ရှောက်ရမယ်ဟာဘာလို့ဆိုဣန္ဒြိယေသူဂုဋ္ဌတော်တော်တဲ့မျက်စိနားနာလျှာကာယမနလို့ဆိုတယ်ဣန္ဒြိ6ပါးရှိတယ်နော်ဣန္ဒြိ6ပါးလို့ခေါ်တယ်မျက်စိနားနာလျှာကာယအဲ့ဒီ6ခုအဲ့ဒီ6ခုတည်းကမျက်စိကမြင်ပြီးတော့လောဘမဖြစ်အောင်နားကကြားပြီးတော့ဒေါသမဖြစ်အောင်လောဘမဖြစ်အောင်နှာခေါင်းကအနံ့ရပြီးလောဘဒေါသမဖြစ်အောင်လျှာကလျက်ပြီးလောဘဒေါသမဖြစ်အောင်နော်ဒီလိုကာယနဲ့ထိတွေ့ပြီးလောဘဒေါသမဖြစ်အောင်မနနဲ့စိတ်ကူးပြီးလောဘဒေါသမဖြစ်အောင်လို့ထိမ့်သိမ်းစောင့်ရှောက်မှုထိမ့်တယ်ဆိုတာမျက်စိကိုထိမ့်တာမဟုတ်ဘူးနားကိုထိမ့်တာမဟုတ်ဘူးဘာကိုထိမ့်တာတော့မျက်စိကကြည့်ပြီးလောဘမဖြစ်အောင်ထိမ့်တာကာကွယ်တာအဲ့တော့ကာကွယ်မှုကလည်းမှားနေတတ်တယ်နော်မျက်စိကြီးပိတ်ထားရုံနဲ့ဒီလုံတာမဟုတ်ဘူးနားပိတ်ထားရုံနဲ့လုံတာမဟုတ်ဘူးဆိုလိုတာကမျက်စိကမြင်လာတဲ့အာယုံပေါ်မှာလောဘမဖြစ်အောင်တတိနဲ့ထိမ့်တယ်ဒေါသမဖြစ်အောင်တတိနဲ့ထိမ့်တယ်ဒီလိုထိမ့်ရအဲ့ဒီလိုဣန္ဒြေတကားလုံအောင်ထိမ့်တယ်ဆိုဒီမှာအကုသိုလ်တွေမဝင်အောင်အာယုံကိုကြည့်ပြီးတော့အကုသိုလ်တွေမဝင်အောင်ထိမ့်တာအဲ့ဒါဟာဒုတိယမြောက်စရဏပဲသီလခိုင်မြဲဖို့အတွက်အိန္ဒိယထိမ့်သိမ့်မှုဟာအရေးကြီးတယ်ဒီလိုဆိုလို့လားအဲ့တော့ဒါကိုကမ္မထမ်းတောင်အောင်မေးကြတာမဟုတ်ဘူးလူတွေက
မျက်စိလေးမိတ်ပြီးထိုင်နေမှာကမ္မထမ်းလို့ထိုင်တာဒီပြင်အချိန်လွတ်လိုက်တာနဲ့ကြည့်ကျင်တာကြည့်နော်နားထောင်ကျင်တာထောင်ဒီလိုလုပ်လို့ရှိရင်တော့တရားသူရဖို့ဆိုတာဝေကြီးလေ့ကျင့်ရမှာတို့အဲ့ဒါလို့စိတ်ကူးနေတာတွေလည်းလွတ်ထားလို့မရဘူးစိတ်ထဲကကြံစီပြီးတော့လောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိရမယ်ဒါကိုအိန္ဒြိယသံဝရလို့ခေါ်တယ်အိန္ဒြိယသံဝရရှိမှသီလပို့ခိုင်းလာကြည့်နံပါတ်1သီလနဲ့ပြည့်စုံအောင်လုပ်ရမယ်နံပါတ်2ကမျက်စိနားနာလျှာကာယမနတွေကနေပြီးတော့အကုသိုလ်မဖြစ်အောင်ထိန်းတယ်လုံခြုံအောင်ဆုတ်ပိတ်ထားတယ်တကားပေါက်တွေအကုန်ပိတ်တယ်ပေါ့ဝင်းမလာအောင်ပိတ်ထားတယ်အကုသိုလ်တွေမဖြစ်အောင်ပိတ်တယ်နောက်တစ်ခုကျတော့ဘာလို့ဆိုအိန္ဒြိဒီဘောဇနေမတ္တညုတာအစာအာဟာရစားတဲ့အခါမှာအတိုင်းအတာပမာဏဆင်ញင်တုံတရားရှိတာဘောဇနေမတ္တညုတာလို့ခေါ်တယ်အဲ့တော့မတ္တညုတာဆိုတဲ့နေရာမှာကိုယ်ဟာနဲ့ကိုယ်ဆင်ញင်တုံစားရမယ်ဆိုတာနော်ဣတိပုရဏိသဝေဒနာပฏิဟင်္ဂာမိနဝင်္စဝေဒနာနောက်ပါတတာမိငါစားလိုက်တာပိုစားလိုက်လို့ရှိရင်ဝေဒနာအသစ်ဖြစ်လိမ့်မယ်နော်ပိုစားလိုက်လို့ရှိရင်ဝေဒနာအသစ်ဖြစ်မယ်အဲ့တော့ကိုစားတာဟာဝေဒနာအဟောင်းဆိုတဲ့ဆာလောင်မှုဆိုတာလည်းပြောင်းရမယ်ဝေဒနာအသစ်ဘိုက်အင့်နေတာတို့အစာမကြေတာတွေမဖြစ်ရအောင်စားရမယ်ဆိုအတိုင်းအတာတစ်ခုနဲ့စားပါလို့ပြောတာနော်ဘူဖေးဆိုပိုအရေးကြီးတာပေါ့နော်အတိုင်းအတာတစ်ခုလေးနဲ့စားတာဟာဒါကိုချင်းတရားတစ်ခုပဲသို့တော့မြန်မာလူမျိုးတွေကဒါကိုကိုချင်းတရားလို့မသိသေးဘူးမသိသေးဘူးထမင်းစားတာအတိုင်းအတာလေးတစ်ခုနဲ့စားတတ်တာကိုချင်းတရားနော်စရဏတရားထဲမှာပါတယ်ဒါကပမာဏအားကိုယ်ဝန်းနဲ့ကိုယ်ချိန်ပြီးတော့စားနိုင်ရမယ်အပိုတွေသွန်ပြစ်တာတို့ဒါတွေကဒီဘောဇနိမတ္တညုတာမဖြစ်လို့ဖြစ်တာပေါ့နော်ကိုယ်နဲ့တင့်တော်နောက်တစ်ခုကကိုယ်နဲ့တဲ့တဲ့အစာကိုရွေးစားတယ်မတဲ့တဲ့အစာကိုမစားဘူးဒါဘောဇနိမတ္တဒါကနိဗ္ဗာန်ရောက်ကြောင်းဟုတ်ကလားဆိုဟုတ်တာပေါ့မတဲ့တာတွေစားဘိုင်းနာဝန်းလျှော်ဘယ်လိုလုပ်တရားထုံးနော်နိဗ္ဗာန်သွားဖို့ရအတွက်နှောက်ယှက်တွေဖြစ်တာပေါ့အဲ့ဒါကြောင့်မို့လို့တဲ့တာလဲစားရမယ်အတိုင်းအတာနဲ့လဲစားရမယ်အဲ့ဒါကိုဆိုလိုတာယတ္တရာဇမေဘဝိတတိအနဝိဇတာဇဖာတုဝိဟာရောစာဆိုတာစားရဲတာရွတ်နေတာလက်တွေ့ကျင့်သုံးမှုကအရေးကြီးတယ်ပေါ့ဒါအစားအစာနဲ့ဟောနောက်တစ်ခုကထားရမယ့်ရည်ရွယ်ချက်နဲ့မထားရမယ့်ရည်ရွယ်ချက်တွေဒါကတော့ပညာရက်နဲ့သွားပြီးတော့သက်ဆိုင်သွားတယ်စားပြီဆိုလို့ရှိရင်မထားရမယ့်ရည်ရွယ်ချက်ကဘာတွေတော့မြူးပြောပါကစားဖို့စားတာမဟုတ်ဘူးဝါအောင်လှအောင်စားတာမဟုတ်ဘူးနော်တစားဆင်ဖို့စားတာမဟုတ်အသားရည်တွေပြည့်ဖြိုးအောင်စားတာမဟုတ်ဘူးငါစားတာပါတော့ဣမတကာယတထိတိယဒီခန္ဓာကိုယ်ကြီးတည်တမ်းဖို့စားတယ်နော်ဝိဟိန္တုပါရတိယမစားရင်ပင်ပန်းမယ်ပင်ပန်းနေတဲ့စိတ်တွေမပြောင်းအောင်ဟောစားတယ်တရားဓမ္မကျင့်ကြံကြိုးကိုအားထုတ်ဖို့ရာအတွက်စားတယ်ဒီလိုမှန်ကန်တဲ့ရွယ်ချက်နဲ့စားအဲ့ဒါဟာလည်းပဲဘောဇနိမတ္တညုတာလို့ခေါ်တယ်အစာနဲ့ပတ်သက်လာတဲ့ပညာရက်တွေကိုမှရှိရမှန်ကန်တဲ့အမြင်တွေနဲ့စားရမယ်လို့ဆိုနော်အဲ့တော့စားတဲ့နေရာမှာယောဂီပုဂ္ဂိုလ်ဟာမှန်ကန်တဲ့အမြင်ရှိဖို့လိုအပ်တယ်ပေါ့အဲ့ဒါတွေကိုအသေးစိတ်နားလည်အောင်လုပ်အောင်အဲ့ဒါလို့မဟုတ်ဘဲနဲ့ထမင်းပွဲလေးရှေ့ရောက်ဤသည့်စားပွဲအမဲကိုမြူးရမှန်ကြွလှပရေးစင်ပြီးဖြိုးခြင်းကမသုံးပါဘူးဆိုရင်အကုန်တုတ်သွားတယ်အဲ့ဒါလို့လှုပ်လို့ရှိရင်ဘိုင်မနာသင်မဲနဲ့နားတယ်ဝန်းမလျှောသင်မဲနဲ့လျှောကုန်တယ်နော်အဲ့ဒါလို့မဖြစ်ရဘူးတဲ့ကိုယ်နဲ့တင့်တော်တာမတင့်တော်တာဆိုရှောင်ပြီးတော့စားရမယ်လို့ဆိုမြတ်စွာဘုရားအလွန်တောင်းစီတာဟောတာဟောအစာကြောင့်ကျမ်းမာရေးထိခိုက်တာဘာတစ်ခုမှမဖြစ်စေရဒါကြောင့်မို့အဲ့ဒါလို့စားရမယ်လို့ဒီလိုပြောတာအဲ့ဒါဘောဇနိမတ္တညုတာဆိုတာစေရဏတစ်ခုပဲဟောနောက်တစ်ခုဇာဂရိယာနုယောဂဒါကြတော့တရားအားထုတ်တာတရားအားထုတ်တဲ့အခါမှာထိုင်ခြင်းဈဉ္ဉံလျှောက်ခြင်းစင်္ကမေနနိသစ္စာယဈဉ္ဉံသွားမယ်ထိုင်မယ်ကိုယ်စိတ်ထဲမှာ
ဖြစ်ပေါ်လာနိုင်တဲ့လောဘတွေဒေါသတွေမဖြစ်အောင်အာယုန်တစ်ခုနဲ့ကြည့်ပြီးတော့တတိတံပစညာတွေနဲ့ထိမ့်သိမ့်ဆောက်ရှောက်နေတာစိတ်ကိုတန်ရှင်းအောင်လေ့ကျင့်နေတာအဲ့ဒါဟာသာဂရိယာနုယောဂကမ္မထာအထုတ်နေတာလို့ပြောတာနော်ကမ္မထာအထုတ်နေတာခုခေတ်တော့ကျန်ကျန်ဖတ်မှအထိုင်ပြိုင်ပွဲတွေတောင်လုပ်နေကြနော်တဏှာကြီးထိုင်နိုင်တယ်9နာရီထိုင်နိုင်ရင်သူသောတာပန်လက်မှတ်တွေပါရအကောင်ထိုင်လို့ရရင်တော့လူသေးကောင်ထိုင်ခိုင်းထားလိုက်ပြီးတော့ဟုတ်လားထိုင်လို့ရတန်းဆိုလို့ရှိရင်တော့နော်အဲ့ဒါလိုတွေမဟုတ်မဟတ်တွေသာသနာမှာပေါ်လာတာကောင်းတဲ့လက္ခဏာမဟုတ်ဘူးမြတ်စွာဘုရားရဲ့အဆုံးအမလမ်းကြောင်းတွေလွဲကုန်တာမြတ်စွာဘုရားကြည်စိတ်အလုပ်ကိုပြောတာနော်အေးဇာဂရိယာနုယောဂဆိုတာနိုးကြားအာထုတ်ခြင်းတဲ့ဘယ်လောက်ထိအောင်နိုးကြားရမလဲတနေ့ကုန်ဈဉ္ဉံသွားခြင်းဒီထိုင်ခြင်းဖြင့်ကိုယ်စိတ်ထဲမှာလောဘဒေါသမဖြစ်အောင်ထိမ့်သိမ့်နေရမယ်ညဥယံပထမယံဆိုတာ6နာရီလောက်ကနေပြီးတော့10နာရီလောက်ထိအောင်အဲ့ဒီဟာကိုလေအခုတိုင်းပဲတရားအထုတ်နေရမယ်နော်10နာရီဟိုဘက်နိုင်ပြန်2ချက်ထိအောင်အဲ့ဒီအချိန်ကျတော့ခိတ္တခဏအပန်းဖြေးပြီးတော့အိပ်ဆက်နားနေရမယ်4နာရီအိပ်ရဆိုလိုတာက24နာရီမှာ4နာရီပဲအိပ်ပြီးတော့နိုင်20အာထုတ်တာကိုဇာဂရိယာနုယောဂလို့ခေါ်တယ်လို့မှတ်တာနိုင်20အာထုတ်တာထိုင်ကြည့်နေတာမဟုတ်ဘူးဈဉ္ဉံလျှောက်မယ်အဓိကဘာတော့စိတ်ထဲမှာလောဘတွေမဖြစ်အောင်ထိန်းတယ်ဒေါသတွေမဖြစ်အောင်ထိန်းတယ်ဒီလိုဆိုတာနော်အဲ့ဒါလို့တရားဓမ္မကျင့်ကြံကြဖို့တာမြတ်စွာဘုရားကတိုင်းတေဘောထည့်ထားပြီးသားပါအဲ့ဒီတိုင်းလုပ်ပါလို့ပြောတာဒါဇာဂရိယာနုယောဂအဲ့ဒါစရဏ15ပါးထဲမှာဒီနံပါတ်4စရဏပဲနံပါတ်4စရဏဒီအခြေခံနေပြည့်ပြည့်စုံလာပြီဆိုတဲ့အခါမှာနောက်ဘာတွေအရေးချင်းတွေလိုသလဲအခုပြောရတာသီလတမ္ပန္နာအိန္ဒြိယေတုဂௌတ္တဒွါရတာဘောဇနေမတ္တညုတာဇာဂရိယာနုယောဂတဲ့ဒါကျင့်ကိုကျင့်ရမှာယောဂီပုဂ္ဂိုလ်တွေတရားကိုလိုက်နာဒီတိုင်းသွားရမှာယောဂီပုဂ္ဂိုလ်တွေရဲ့ကျင့်ရမယ်ကျင့်စဉ်တစ်ခုအဲ့ဓာတွေကိုကျင့်နော်အဲ့ဓာတွေကိုကျင့်ပြီးတော့အခုခေတ်တော့အမျိုးကိုစုံနေတာပါပဲဟိုလမ်းညွှန်တာတွေကအမျိုးစုံဒါဖះလမ်းညွှန်တာကိုပြောတာနော်ဖះလမ်းညွှန်တာဒီတိုင်းပဲတရားအထုတ်မယ်ဆိုအဲ့ဒီပုံစံနဲ့သွားပြီးတဲ့အခါကျတော့တတ္တတတ္ထမတဲ့သူတော်ကောင်းတရား9ပါးရှိအောင်လုပ်ရမယ်သူတော်ကောင်းတရား9ပါးဆိုဒီမှာနံပါတ်1တတ္ထမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တဲ့တတ္ထအေးဘုရားရဲ့အသိဉာဏ်ကိုယုံကြည်ရင်ဘုရားကနိဗ္ဗာန်သွားခြင်းဒါတွေလို့ဆိုတော့ယုံမှာပေါ့အကယ်၍သာမြတ်စွာဘုရားရဲ့အသိဉာဏ်ကိုမယုံဘူးဆိုရင်ဒါနိဗ္ဗာန်ရောက်ကြောင်းတရားဖြစ်လက်ခံညမှာခံမှာဟုတ်ဘယ်နဲ့ထမင်းလျှော့စားတာနဲ့နိဗ္ဗာန်ရောက်ရမှာလားလို့သောရကတက်ချင်တက်နေမယ်တော့ကြနော်အဲ့တော့ဒါတွေကအထောက်အကူတွေလေဟုတ်ပြီမြတ်စွာဘုရားကတတ္ထမ9ပါးသူတော်ကောင်းတရား9ပါးလို့ခေါ်တယ်သူတော်ဥစ္စာ9ပါးနဲ့မတူတတ်ဘူးတိတိကျကျမှတ်ရတယ်သူကတတ္ထမသူတော်ကောင်းတရား9ပါးနံပါတ်1ကတတ္ထတတ္ထဆိုတာယုံကြည်တာဘာကိုယုံကြည်တာတော့ဆိုမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တာဒါအဓိကနော်တကူယုံကြည်တာမဟုတ်ဘူးဘုရားရဲ့အသိဉာဏ်ကိုယုံကြည်တာဒါနံပါတ်1ယုံကြည်ခြင်းဖြင့်ဘုရားလမ်းညွှန်တဲ့အတိုင်းလိုက်မယ်အဲ့ဒါအတွက်လမ်းကြောင်းခင်းပေးတာတတ္တပြီးတဲ့အခါကျတော့ဘာလဲလို့ဆိုရင်ဟိရိနဲ့ဩတ္တပနှစ်ခုဟိရိဩတ္တပဟိရိဆိုတာမကောင်းမှုကိုယွန်းတာဩတ္တပဆိုတာမကောင်းမှုကိုကြောက်တာမဟုတ်တာလုံးဝမှာယွန်းရမယ်ကြောက်ရမယ်ဒီနှစ်ခုဟာအကုသိုလ်တွေရှောင်ဖို့အတွက်အရေးကြီးတဲ့စိတ်ဓာတ်ရဲ့မြင့်မြတ်မှုတစ်ခုပဲနော်ဟိရိဩတ္တပအဲ့ဒါနဲ့ပြည့်စုံလာပြီဆိုရင်နောက်ထပ်လိုအပ်ချက်ကဘာတော့ဆိုရင်မဟုတ်တုတ္တမြတ်စွာဘုရားဟောတဲ့တရားတွေသင်ရမယ်သိရမယ်အကုန်လုံးမဟုတ်တော့တရားအထုတ်တဲ့အခါမှာရုပ်အကြောင်းနာမ်အကြောင်းခန္ဓာအကြောင်းအာရဏအကြောင်းဓာတ်အကြောင်းသင်ရမှာ
အဲ့ဒါမသိမဲနဲ့မှတ်ဟဲ့ဆိုလို့မှတ်တာဘာတွေမှမသိဘာတွေမှမသိတော့စားကျင်တာကနာစားတာကရုပ်ဆိုပြီးတော့မှတ်တော့စဉ်းစားတဲ့ငါစားကျင်တာဘာပါလဲပန်းသီးပန်းသီးကနာမဲဒီလိုတွေဖြစ်ကုန်တယ်ဒီလိုတွေဖြစ်ကုန်ရုပ်ဆိုတာဘာလဲနာဆိုတာဘာလဲဆိုတော့တေးသေးချာချာမသိဘူးဆိုရင်လွယ်လွယ်မှားမှားတွေဖြစ်ကုန်လွယ်လွယ်မှားဖြစ်ကုန် तू ကစဉ်းစားတာလေဟိုကတင်လိုက်တာကစားကျင်တာကနာစားတာကရုပ်ဆိုဟေးငါစားကျင်တာငပိချော်ဆိုငပိချော်ကနာဖြစ်နေအဲ့ဒါလိုတွေမှားမှားယွင်းယွင်းတွေဖြစ်ကုန်တတ်တယ်ဒါကြောင့်မို့သေးသေးချာချာသိရမယ်ဒါကိုဘောဓုတလို့ပြောတာဘောဓုတရှိပြီဟုတ်တယ်များများသင်ထားစာပေနဲ့ဗုဒ္ဓရဲ့အဆုံးအမတွေနဲ့ပတ်သက်များများသိရဘောဓုတဘောဓုတပြီးရင်ဘာလို့ဆိုအာရတ္တဝိရိယတဲ့ကျိုးကျိုးဆဆလောက်ရမယ်နော်မောင်းတင်ပြီးတော့ကြိုးစားရမယ်မရမနေငါလုပ်မယ်ဆိုတဲ့စိတ်ဓာတ်ထားရမယ်နောက်မဆုတ်ဘူးမရမနေကြိုးပမ်းအားထုတ်ဒီလိုအာရတ္တဝိရိယအာရတ္တဝိရိယပြီးတော့ဘာလို့ဆိုတတိကိုလုပ်တဲ့လုပ်ငန်းကိုကာယစိတ်တဝေဒနာကာယဝေဒနာစိတ်တဓမ္မဆိုတဲ့တတိပဋ္ဌာန်အာယုန်တွေပေါ်မှာတတိမြဲမြဲကြီးခိုင်မာအောင်ကြိုးစားအထောက်အပံ့တတိပြီးတော့မှပညာတဲ့အဲ့ဒီတတ္တမသူတော်ကောင်းတရား9ပါးကိုကိုယ်တဏ္ဍာနဲ့မှာအချိန်ဒီခိုင်မာသည်ထိအောင်ကြီးပွားတိုးတက်လာသည်ထိအောင်ဒါတွေကိုလည်းလေ့ကျင့်ရမယ်လို့ဒီလိုဆိုတာအဲ့တော့တရားထုတ်နေတဲ့အချိန်မှာဘုဒ္ဓမစည်းဘူးရဘူးဆိုတာမဟုတ်ဘူးเนาะစည်းဘူးရမယ်တရားလဲနာရတယ်တခါတည်းနဲ့မရနိုင်ဘူးတခါတည်းနဲ့မရနိုင်ဘူးအဲ့ဒါကြောင့်မလို့ဒါတွေကလောက်ရမယ့်ကိစ္စတွေကြီးပဲအကုန်လုံးဟော9ခုခုနက4ခုအခု9ခုဆိုဘယ်နှခုဖြစ်သွား17ခုဖြစ်သွားအဲ့ဒီ17ခုတည်းကမှဇန်4ပါးထည့်လိုက်တာပထမဇန်ဒုတိယဇန်တတိယဇန်သရုတ်ထဇန်ဆိုတရားတွေကျင့်တမာရီလုပ်ငန်းဒီကျမလာတာနော်တမာရီလုပ်ငန်းဒီကျမလာတာရှေ့ပိုင်းကလုံးဝမဲ့အလုပ်တွေအဲ့တော့ရှေ့ပိုင်းကလုံးဝမဲ့အလုပ်တွေမလုပ်ဘဲနဲ့ခုံတက်တာဆိုမြတ်စွာဘုရားကနိဗ္ဗာန်ကိုဖားခုံတယ်လို့ခုံသွားလို့မရဘူးတဲ့နော်ဖားခုံတယ်လို့ခုံလို့မရဘူးကျင့်စဉ်တိုင်းသွားရမယ်အခြေခံတွေကောင်းအောင်အရင်လုပ်ရမယ်လုပ်ပြီးတဲ့အခါကျတော့မှတမာရီကျင့်စဉ်တစ်ခုကိုကျင့်ပြီအာနာပါနဖြစ်ဖြစ်ဘာဖြစ်ဖြစ်တမာရီကျင့်စဉ်တစ်ခုကိုကျင့်လိုက်တဲ့အခါမှာပထမဇန်ရမယ်ဒုတိယဇန်ရမယ်တတိယဇန်ရမယ်စတုထ္ထဇန်ရမယ်ဆိုတော့ကဲဒါတွေအကုန်လုံးပေါင်းလိုက်တဲ့အခါကျတော့စရဏတရား15ပါးတဲ့နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်တွေမတရားနိဗ္ဗာန်ကိုဘာနဲ့သွားလဲဒီ15ပါးနဲ့သွားတယ်လို့ဒီလိုဆိုတာအဲ့တော့ဒီထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင်သီလရဲ့အိန္ဒြိယတံဝရရဲ့နော်သီလတမ္မာနအိန္ဒြိယတံဝရဘောဇနေအိန္ဒြိယတံဝရတို့ဘောဇနေမတ္တညုတာတို့ဒါတွေကဘာတုံးလို့ဆိုလို့ရှိရင်သီလပဲသီလအုပ်စုတွေမှာဝင်သွားတယ်ဇာဂရိယနုယောဂဝိရိယတို့တတိတို့အုပ်စုတွေမှာဝင်သွားတယ်သူတော်ကောင်းတရား9ပါးဆိုတာကြတော့အလုံးကိုခြုံထားတဲ့ general point ကိုပေးတယ်ဇန်4ပါးဆိုတော့တမာရီကျင့်စဉ်ကိုကျင့်ခိုင်းတာပဲဟောပြောလိုက်မယ်ဆိုရင်သီလတမာရီပညာပဲပြီးတော့မှနိဗ္ဗာန်ကိုသွားတယ်ဆိုတာနောက်ဆုံးကျတော့ပညာနဲ့မှဖြစ်တာဟောအဲ့ဒီကျင့်စဉ်ဟာမြတ်စွာဘုရားသခင်ကိုတော်များသူများနဲ့မတူတဲ့သီလနော်သူများနဲ့မတူတဲ့အိန္ဒြိယတံဝရသူများနဲ့မတူတဲ့ဘောဇနိမတ္တညုတာသူတစ်ပါးတွေနဲ့မတူတဲ့ဇာဂရိယနုယောဂသူတစ်ပါးတွေနဲ့လုံးဝမတူတဲ့အလမ်းမမီနိုင်လောက်အောင်မြင်မာတဲ့သူတော်ကောင်းတရား9ပါးဇန်4ပါးဆိုတာဒါတွေနဲ့ပြည့်စုံနေတာမြတ်စွာဘုရားဒါတွေနဲ့ပြည့်စုံလို့မြတ်စွာဘုရားကိုဝိဇ္ဇာစရဏတမ္ပန္နောတဲ့ဝိဇ္ဇာ3ပါးစရဏ15ပါးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားလို့ဒီခုံတော်တွေကိုအာရုံပြုပြီးတို့တွေလိုက်ကျင့်တော်လည်းပဲနိဗ္ဗာန်ရောက်ရုံပဲရှိမယ်ဘုရားလို့ပါဖက်မဖြစ်ဘူးဟောဒါကိုကျင့်ကြံကြိုးကိုအထောက်ကြဒီအကျင့်မပါဘဲနဲ့လည်းနိဗ္ဗာန်ကိုရောက်နိုင်တာမဟုတ်ဘူးအေးဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့
မြတ်ဗုဒ္ဓဤဝိဇ္ဇာစရဏတမ္ပန္နဂုံတော်ဆိုတာဟာအလွန်ကြီးမားမြင့်မြတ်တဲ့ဂုံအည်ချင်းနေတာဖြစ်တယ်အဲ့ဒီဂုံအည်ချင်းတွေနဲ့လွဲပြီးတော့ဘယ်ပုဂ္ဂိုလ်မှနိဗ္ဗာန်ဆိုတာရနိုင်တာမဟုတ်ဘူးသို့တော်မြတ်စွာဘုရားရရှိထားတဲ့အည်ချင်းကိုဉာဏ်တဲ့ပုဂ္ဂိုလ်တွေကမှီနိုင်တာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကသာလဲဝိဇ္ဇာစရဏတမ္ပန္နအတိဝိဇ္ဇာစရဏအကျင့်စရဏနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားလို့တလောကလုံးမှာထင်ရှားကြော်ကြားတော်မူခဲ့တာဖြစ်တာကိုသိရှိနားလည်ကြပြီမြတ်ဗုဒ္ဓရဲ့ခုံတော်ကျေးဇူးတော်တွေကိုအာယုံပြုပြီးတို့တွေလည်းလိုက်နာကျင့်သုံးကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျအကျင့်ကြံကြိုးကိုအာထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပွားရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းတွန်းငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းတွန်းငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရသီတဗေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်တဗေတံကျွဲ့မဲ့ဩသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ကြည်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်တော်ရအေမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခအဓိဟုသောကုမုဒ္ဒရာဂျာပန်တို့သည်ဖုံးလန္တာဝန္တာရှင်မြူဝုံမုံလူးလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်တင်ပြပိတိတိဟုသောယနံတို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်တည်း